ားလုံးဝင်မင်္ဂလာပါကျွန်တော်ကဒီတစ်ခေါက်မှာတော့ဂျပန်ဟိုကြောင်းနေလာမဲ့ကြောင်းသားတွေအတွက်ကုန်ကျစရိတ်ဘယ်လောက်ရှိမလဲဆိုတာကို sharing လုပ်ပြီးသွားမှာဖြစ်ပါတယ်ဒီဗီဒီယိုထဲမှာကုန်ကျစရိတ်အကြောင်းတွေကိုအချက်၅ချက်နဲ့ပြောပြပြီးသွားမှာဖြစ်လို့ကြောင်းနေလာမဲ့ကြောင်းသားတွေအတွက်ကုန်ကျစရိတ်ကိုအနည်းဆုံးခန့်မှန်းနိုင်မှာဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုဆုံးသတ်ပေးပါလို့ပြောချင်ပါတယ်ကျွန်တော်ဒီမှာတော့မြန်မာနိုင်ငံမှာတက်တဲ့ဟိုတင်နန်းကြီးဂျပန်သားတင်နန်းကြီးတွေပါရညာရောကျွန်တော်ထည့်မပြောတော့ဘူး agency fee ကနေပြီးတော့ကျွန်တော်စပြီးပြောပြသွားမယ်။ agency fee တွေကကြတော့လေ agency တစ်ခုနဲ့တစ်ခုနဲ့ကတော့သူတို့တောင်းတဲ့စားစားရတဲ့တောင်းတဲ့ fee တွေကကြတော့မတူဘူး။အဲ့တော့ကျွန်တော်အချိန်အားဖြင့်ပြောရမယ်ဆိုလို့ရှိရင်တော့15သိန်းသိန်း30ဝန်းကျင်မှာရှိမယ်ပေါ့နော် agency fee ကတချို့ agency ကတော့သိန်း30ဝန်းကျင်တောင်းတဲ့ agency မျိုးတွေလည်းရှိရဲအဲ့ဒါကတော့ကိုရွေးချယ်တဲ့ agency ပေါ်မှာမူတည်ရဲပေါ့နော်ကျို agency တွေကကြတော့ဟိုတင်တန်းကြီးဟိုတို့ရှိမှာ agency ပေါ့နော်တို့ရှိမှာ agency အပ်တယ်ဆိုလို့ရှိရင်တင်တန်း free တက်ရတာမျိုးတွေအဲ့လိုတွေပါတယ်နောက်ပြီးတော့တချို့ agency ကြတော့လည်းအဲ့ဒီ agency fee ထဲမှာဟိုပဲဟို interview jee ပါပြီးသားပေါ့เนาะတချို့ကတော့မပါဘူး interview jee သက်သက်တောင်းတာမျိုးတွေလည်းရှိရဲ interview jee ကလည်းတချို့က interview အောင်လဲဆိုလို့ရှင် interview jee ပေးစရာမလိုဘူးအဲ့ဈေးကကြတော့ agency fee ရဲ့ကိုထည့်မယ်ပေါ့เนาะအဲ့လိုရှိရဲ interview ကြရဲဆိုလို့ရှင်တချို့ agency ကတဝက်ပြန်တယ်တချို့ agency ကနောက် interview ကိုထပ်ထည့်ပေးတယ် agency jee ပေးစရာမလိုတော့ဘူးပေါ့เนาะအဲ့လိုမျိုးတွေလည်းအများကြီးရှိပါတယ်ပြောရမယ်ဆိုလို့ရှင်တော့15သိန်းသိန်း30ဝန်းကျင်မှာရှိရဲပေါ့เนาะ agency fee ကတော့နံပါတ်1ဒီကတော့အရေးကြီးပါเนาะတနစ်စာကြောင်းကြီးပေါ့ကျွန်တော်တို့ဒီမှာကြောင်းနဲ့လာပြီဆိုလို့ရှိရင်တနစ်စာကြောင်းကြီးကကို तू ကလည်း agency fee အတိုင်းပဲပေါ့เนาะကိုရွေးချယ်လိုက်တဲ့ကြောင်းပေါ်မှာမူတည်ပြီးတော့ကြောင်းကြီးကြီးကတော့ဒီမှာကွဲတယ်ပေါ့เนาะ180ဝန်းကျင်မှာရှိပေါ့ဟိုကျွန်တော်ကတော့ရန်နဲ့ပဲပြောသွားမယ်เนาะရန်180ဝန်းကျင်မြန်မာလိုတက်မယ်ဆိုလို့ရှိရင်တော့8သိန်းပေါ့เนาะရန်8သိန်းဝန်းကျင်ရှိတယ်အဲအိုက်တဲ့များတဲ့ကြောင်းတွေလည်းရှိတယ်လို့အိုက်ထက်တတ်တာရဲ့ကြောင်းတွေလည်းရှိရပေါ့အဲ့ဒါကတော့ကိုရွေးချယ်တဲ့မြို့နယ်ကိုရွေးချယ်တဲ့ကြောင်းပေါ့နော်ကြောင်းပေါ်မှာမူတည်ပြီးတော့ကြောင်းကြီးတွေကတော့ကွဲသွားမယ်အခြေခံအားဖြင့်တော့180ဝန်းကျင်မှာရှိပါရဲ့ဒါကတစ်နှစ်စာကြောင်းကြီးပါတချို့ကြောင်းတွေကကြတော့ဆဆလာခြင်းမှာ6လသာပဲတွင်းလို့ရတဲ့ကြောင်းတွေရှိရပေါ့ဒါပေမဲ့အခုနောက်ပိုင်းကတော့တော်တော်နေသွားပြီးများသောအဖြစ်ကြောင်းတွေကတော့တစ်နှစ်စာပဲတွင်းခိုင်းတယ်အဲ့တော့တနစ်စာကြောင်းကြီးကို180ဝင်းကျင်လို့တတ်မှတ်လို့ရပါတယ်ဗောနော်နောက်တစ်ခုကကြတော့အဆောင်ကြီးဗောနော်ကြောင်းအဆောင်ကတော့သူတို့တတ်မှတ်ထားတဲ့အနည်းဆုံးကတော့3လမှမဟုတ်ရင်6လအနည်းဆုံးကတော့ကြောင်းအဆောင်မှာနေပြီးရတယ်ဗောနော်ပြီးမှသာကိုကြိုက်တဲ့အဆောင်ကိုပြောင်းဝင်ရှိရဲ့ဗောအဲ့တော့ကျောင်းကြီးကတနစ်စာပေးရတဲ့ကျောင်းလားကတနစ်စာတစ်ခါတည်းတွင်းရတဲ့ကျောင်းလေးဆိုလို့ရှိရင်အဆောင်လားကအနည်းဆုံး6လသာအတွင်းပေးရတယ်။အဲ6လသာပဲတွင်းရတဲ့ကျောင်းလေးဆိုလို့ရှိရင်တော့အဆောင်လားကအနည်းဆုံး3လသာတွင်းရတယ်ပေါ့နော်။အဲ့လိုမျိုးအဆောင်လားကလည်းဒီမှာတနေရာနဲ့တနေရာတော့မတူဘူးပေါ့နော်။တသရဲ့နေရာလေးရှိလို့ဈေးကြီးရဲ့နေရာလေးရှိရဲ့။အဲရန်2000ကျော်ဝန်းကျင်ပါရှိရဲ့ပေါ့နော်။တစ်ယောက်ကိုတစ်လကိုပေါ့နော်။အဲ့တော့အဆောင်လားကကိုကျောင်းကြီးကတစ်နှစ်စာအဆောင်လားက6လစာပေါ့နော်တစ်လကို2000ဝင်းနဲ့တက်မှတ်လို့ရပါတယ်နောက်တစ်ခုကကြတော့ကျွန်တော်လေရင်ကပေါ့နော်လေရင်လက်မှတ်ကအဲ့ဒီလေရင်လက်မှတ်ကကြတော့ကျွန်တော်ရှေ့ဗီဒီယိုမှာပြောသလိုပဲနော်စောစောဖြတ်လို့ရှင်စောစောဖြတ်လို့ရှင်တော့ပို့ပြီးတော့တက်တာလေးပဲပေါ့ကိုကအနီးကမှဖြတ်လို့ရှင်တော့ဈေးပို့ကြည့်မယ်ပေါ့အဲ့ဒါကတော့ပုံမှန်ပဲပေါ့အဲ့တော့ကျွန်တော်စောစောစီစီဖြတ်မယ်နောက်ပြီးတော့လေရင်ကလည်းတက်တာတဲ့လေရင်ကိုသုံးမယ်ပေါ့နော်အဲ့လိုမျိုးတွေပါလေဆိုလို့ရှင်လေရင်လက်မှတ်ကအနည်းဆုံးကတော့သိန်း30ဝန်းကျင်လောက်ရှိရဲ့အနာနီးမှာဖြတ်မယ်ဆိုလို့ရှိရင်35သိန်းဝန်းကျင်လောက်ရှိရဲ့ဒါကတော့ကျွန်တော်တို့လာတော့ကဥစ္စာနဲ့ကျွန်တော်တို့ကနိုင်ရှင်ပြီးပြပြပေးရပါဘောเนาะနောက်ဆုံးတစ်ခုကတော့ကျွန်တော်အတုံးစီပေါ့เนาะဒီမှာတော်တော်များများမိတာကြတော့ဆက်သလာလို့ရှိရင်အတုံးစီဘယ်လောက်ယူလာရမလဲဆိုပြီးတော့မိကြအဲ့တော့ဟိုပုံမှန်အပြည့်ပြောလို့ရှိရင်တော့အတုံးစီကိုတစ်လစာယူလာခဲ့ကြပါဆိုပြီးအဲ့လိုမျိုးပြောလို့ရှိရဲ့ဒါပေမဲ့ကျွန်တော်တွေးကြုံရပြောရမယ်ဆိုလို့ရှိရင်တော့ဟို agency ကလည်းဟိုအလုပ်တွေပါအချိန်ပိုင်းအလုပ်တွေပါတခါရဲ့ချိတ်ဆက်ပေးထားတယ်ဆိုလို့ရှိရင်တော့တလားလာအသုံးပြယူလာရင်အဆင်ပြေရေပေါ့နော်အဲအဲ့လိုမှမဟုတ်ဘူးကိုကအလုပ်ကလည်းမချိတ်ရသေးဘူးဒီရောက်မှကိုပတာကိုရှာမယ်အလုပ်ကပယ်ချိန်ရမှာလည်းမသေးကြဘူးအဲ့လိုမျိုးတွေပါဆိုလို့ရှိရင်တော့အနည်းဆုံးကတော့အသုံးပြေကို2လစာလောက်ယူလာဖို့အတွက်အကြံပေးချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျောင်းဒီမှာကဟိုအချိန်ပိုင်းလုတာပဲဖြစ်ဖြစ်ဘာပဲဖြစ်ပေါ့เนาะသူတို့ကကြတော့ဟိုဘန်ကအရင်ဆုံးကျောင်းဒီကိုရောက်လို့ရှိရင်ဘန်ကတ်တွေဖုန်းကတ်တွေနေထိုင်ခွင့်ကတ်တွေအဲ့လိုမျိုးတွေကအရင်လုရတယ်အဲ့ဒါတွေရှိတော့မှဂျန်တဲ့ဟာရင်နောက်ဂျန်တဲ့ process တွေကိုဆက်ပြီးတော့လုလို့ရမှာပေါ့เนาะအဲ့တော့ကျွန်တော်ကဟိုလုပြီဆိုလို့ရှိရင်ဥမာကျွန်တော်တို့ကဒီလရောက်တယ်ဆိုလို့ရှိရင်ဒီလအလုရတယ်ဆိုလို့ရှိရင်တော့မှာပဲဟိုဒီလလာတာဟိုဒီလလာကုန်တာနဲ့မရဘူးအဲ့တော့နောက်လလာကုန်မှာသူတို့ကပေးရပေါ့တလအပေါင်းပေးရတဲ့သဘောဒီ
မှာရှိရပေါ့เนาะအဲ့ဒီအတွက်ကြောင့်ဟိုပထမတလရောက်လာပြီးတော့ဒီအသုံးပြေကိုသုံးလိုက်လို့ရှိရင်နောက်လာမှာသုံးစရာမရှိကြဘူးပေါ့เนาะအဲ့လိုမျိုးဖြစ်တဲ့အနည်းဆုံးတော့2လစာလောက်ယူလာဖို့အတွက်ပြောချင်ပါတယ်အဲအလုတ်ချိတ်ဆက်ပြီးသားလူတွေကတော့တလားသာပဲယူလာရင်လည်းအဆင်ပြေပါရဲ့ပေါ့နော်ကျွန်တော်ကဒီဗီဒီယိုထဲမှာចောင်းရင်းနဲ့အဆောင်လားကတော့ဟိုရန်ဝင်နဲ့ပဲပြောထားရဲ့ပေါ့နော်အဲ့တော့ကိုလာမဲ့အချိန်နဲ့သူကိုလာမဲ့အချိန်ရန်ပေါက်စည်းနဲ့တွက်ချက်ပြီးတော့ကုန်ကျစရိတ်ကိုအနည်းဆက်ဆုံးခံမနိုင်မှဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ចောင်းတဲ့လာဖို့အတွက်ကုန်ကျစရိတ်ဘယ်လောက်ကုန်ကျနိုင်မလဲဆိုတာကိုခံမှန်းလို့ရမယ်လို့ထင်ပါတယ်ကုန်ကျစရိတ်ကြောင်းတွေကိုလည်းသိပြီဆိုတော့ဂျပန်ကိုလာဖို့အတွက် agency ဘယ်လိုရွေးချယ်မလဲတင်တန်းတွေဘယ်လိုရွေးချယ်မလဲဆိုတာကိုသိချင်တယ်ဆိုရင်တော့ကျွန်တော် share လုပ်ထားတဲ့ video လေးကိုတွေ့ကြည့်လို့ရပါတယ်ကျွန်တော်အပေါ်မှာ link လေးထည့်ပေးထားပါမယ် order နဲ့ကျွန်တော်ရဲ့ Facebook page ကနေရော YouTube channel ကနေပြီးရောဝင်ကြည့်ရတဲ့လူတွေအားလုံးကိုကျွန်တော် video တွေကိုဝင်ကြည့်ရတဲ့လူတွေအားလုံးကိုကျေးဇူးတင်ပါတယ်ဒါပေမဲ့ကျွန်တော်ရဲ့ YouTube channel မှာyouTube channel က viewer တွေอ่ะဗောနော် subscribe မလုပ်ဘဲနဲ့ဝင်ကြည့်ရဲ့ viewer တွေပို့ပြီးတော့ညားနေရယ်ဗောနော်အဲ့တော့ဝင်ကြည့်တဲ့လူတွေအားလုံး subscribe လေးလုပ်ပြီးသွားပါလို့တောင်းဆိုချင်ပါတယ်အဲ့တော့ video လေးကိုအဆုံးထိကြည့်ပေးလို့အားလုံးကိုကျေးဇူးတင်ပါတယ်နောက် video တွေမှာပြန်တွေ့ပါမယ်